2023ခုနှစ်ဇန်နဝါရီလ4ရက်နေ့မှာကြာရောက်မယ်85နှစ်မြောက်ဆင်းရဲတုလွတ်လပ်ရေးနေ့ကိုကြိုဆိုဂုဏ်ပြုသောအဖြစ်ရန်ကုန်တိုင်းဒေသကြီးမြန်းကုန်းခရိုင်မြောက်ကလာပါမြို့နယ်ပြည်ချိုင်းနယ်ပြည်သူဆက်ဆံရေးဦးစီးဌာနလူထုအခြေပြုဗဟိုဌာန Community Center ခန်းမမှာယနေ့နနက်9နာရီက85နှစ်မြောက်ဆင်းရဲတုလွတ်လပ်ရေးနေ့အထိမ်းအမှတ်တော်ရှိုးစနစ်ဝဲကိုကျင်းပဆောင်ရွက်ခဲ့ပါတယ်တော်ရှိုးစွနီပွဲမှာမြောက်ကလာပါမျိုးနဲ့ပြည်ချိုင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှာဦးစီးရာရှိဒေါ်မမြဝင်းကလွတ်လပ်ရေးနေ့ဖြစ်ပေါ်လာပုံတမိုင်းကြောင်းများကိုမြို့နယ်ဆိုင်ဆရာအသင်းဥက္ကဋ္ဌဆရာဦးသိန်းဝင်းစွာ9ရာစုလောက်ကနေစတင်ခုလိုပြန်လည်ဆွေးနွေးခဲ့တာ2ချက်စနစ်ဟာဟိုကစတင်ခဲ့တာပေါ့မြန်မာဟိုသူတို့ကျူးကျော်စစ်1824ရာနေတာစတင်ခဲ့မြန်မာဟိုစတင်ခဲ့ပြီနောက်1914ခုလောက်ရောက်တဲ့အခါကြတဲ့အခါကျတော့သူကဒီကဘာကြီးရဲ့ဒီကဘာနော်ကဘာရဲ့ဒီ84ရာခိုင်နှုန်းလောက်ကိုဒါဆိုတော့သိမ့်ပိုက်ထိချုပ်ထားနိုင်တဲ့အထိဖြစ်သွားတယ်။နေရှဲတွေကအဲ့လောက်အထိသူတို့ဟာနော်ကဘာမှာလွှတ်မိုးလာခဲ့ကြတယ်။1885ခုနှစ်ဒီနိုဝင်ဘာသူတို့ကတော့အောင်မြင်မှုရလတ်တစ်ခုပေါ့နော်။အောင်မြင်မှုရလတ်တစ်ခုနဲ့နေပြီးတော့ဒီ Lauren Dot Cherry ကြီးဟာကျွန်တော်တို့ဒီနိုင်ငံတော်ကြီးကိုเนาะဧကရေဗြဟ္မာကြီးကိုနှစ်တကူလက်ဆောင်အဖြစ်1886ခုဇန်နဝါရီတရက်မှာဆက်သလိုက်တာဒါကြောင့်မလို့ဒါတွေကိုဒီနေ့လူငယ်တွေဟာမမေ့သင့်ပါဘူးဒီသမိုင်းကိုမမေ့သင့်ပါဘူးဘိုးကျောင်းအောင်ဆန်းကလည်းရာဇဝင်ကိုသိယုံသာမဟုတ်ရာဇဝင်ကိုဖန်တီးနိုင်စေရမယ်တဲ့ကျွန်တော်တို့နိုင်ငံကြီးဟာအဲ့တော့ကနွန်နှစ်တဲ့ကျွန်းအဖြစ်ကိုနှစ်တရာကျော်ကြာခံခဲ့ရပြီပေါ့လူအားလက်နဲ့အားမမျှလို့မအောင်မြင်ခဲ့ကြပါဘူးအသက်ပေါင်းများစွာလဲဇတိခဲ့ကြရတာအလုံးအသည့်ပဲဖြစ်မှာပါပဲမှာဟိုရုပ်တို့ဒီကြဆုံးသွားပြီးတဲ့နောက်ပိုင်းမှာဆိုရင်တော့ဆက်ပြီးတော့တခါ1948ခုနှစ်ဩဂုတ်လ18ရက်နေ့မှာအင်္ဂလန်နိုင်ငံမှာပဲဒီမစ္စတာအက်တလီနဲ့ပဲနုအက်တလီစာရုပ်ကိုချုပ်ဆိုခဲ့ကြတယ်။ဒါလွတ်လပ်ရေးအတွက်ချုပ်ဆိုခဲ့တဲ့တကယ်စာချုပ်ကြီးတွေပါပဲ။အသက်သူချွေးပေါင်းများစွာနဲ့ရင်းနှီးခဲ့ရတဲ့လွတ်လပ်ရေးကို1948ခုနှစ်ဇန်နဝါရီ4ရက်နံနက်4နာရီမိနစ်20မှာတော့အချုပ်ချပိုင်းနိုင်ငံအဖြစ်လွတ်လပ်ရေးရခဲ့ပါလေ။အခု2023ခုနှစ်ပေါ့နော်။ဇန်နဝါရီ4ရက်ဆိုရင်85နှစ်မြောက်ဆိုရင်တို့လွတ်လပ်ရေးနေ့တို့ရောက်ပါပြီဒီရန်ကုန်တွေတဝေဝေနဲ့လွမ်းခဲ့ပါဝေခဲ့ရတဲ့ဘဝကလွန်မြောက်ပြီးတော့ဘဝပေါင်းများစွာနဲ့ရင်းခဲ့ရတဲ့လွတ်လပ်ရေးကြီးကိုကဘာတီသရွေ့ထိမ့်သိမ်းစောင့်ရှောက်နိုင်ရပါစီရန်ဆန္ဒပြုရင်းနဲ့ပဲနှုတ်ချုပ်ပါတယ်ဒီခုတော့ရှိုးစနေဝေးဟာမြောက်ကလာပါမြို့နယ်ရုံးမှာမမြဝင်းပြဆက်ကပြဖို့ထားတာဖြစ်ပါတယ်